ตัวเย็นเนี่ยอะไรอยู่เรียมาเลยยังเป้าหนึ่งเลยเป้าหนึ่งที่ตัวเองพวกนี้ว่าถ้าเป้าเนี่ยตัวเจี๊ยดมาใหญ่เดียวเป้าอ่ะถ้ากระบะมาตัวเป้าตัวเลยตัวเป้าเนาะคู่เดียวเอาเงินปูเอาเงินมาแล้วบ่ครับบริษัทชาติตัวเองวุ้นเส้นเงินมือเลยเนี่ยเจ้าเนี่ยสั่งติดเด็กตัวเจ้ามาเนาะตัวเด็กเอ๋อกระบะที่บ้านทุบเอาตัวบ่เจ้าเนาะปูเนี่ยตัวนี้บ้านเลยเด็กเอ๋อมาเล่นวันตาบ้านเลยเจ้าเอาเงินเนี่ยเนาะไปดินเสียเด
ဟိုကျွန်တော်ထင်တယ်ဒီသူကငယ်လေးတည်းကလည်းချုံစားရတယ်သူကဟိုဘယ်လိုပေါ့လဲဆိုတော့ဒါသူ့ရဲ့ body ကိုသူ train လုပ်တယ်သူရဲ့အမြင်အာရုံပါပေါ့နော်သူ့ရဲ့ဟို body structure တွေသူ့ရဲ့ဝတ်စားဆင်ရင်မှုတွေအများအကြောင်းလဲစမ်းသစ်တဲ့အတွက်ကြောင့်ပါနော်သူကတကယ်ကိုအခုကဘာတိပါထိုးပေါက်တော့ပေါ့အစီအူတွေမဟုတ်ဒီသတင်းစာတွေကဟောတာကတိူသတင်းစာတွေရောเนาะတော်တော်များများမှာတိုင်ဝမ်သတင်းစာတွေပါအကုန်လုံးပေါ်ပြလာတဲ့စီစီရောက်လာတွေ့တာကျွန်တော်ပုံနဲ့ပုံကြည့်ပါတယ်တကယ်1 1 1ပါတယ်အဲကျွန်တော်ဆိုလို့ရှိရင်လေသူကလေဥပမာဟိုဖုန်းဆက်လာတော့ကျွန်တော်ဖုန်းပေါ်ပေါ်နေတော့ကျွန်တော်ကလည်းတစ်ခါကြာတယ်ဒီဟိုပေါ်ကပေါ်တော့လုံးချုပ်နေတော့ပေါ်ချိလိုက်တော့ miss call တွေ့တယ်ဆိုတော့အဲ့ဒီကလည်း interview တစ်ခုဇုံးနဲ့ဖြေတာဆိုတော့ငါပြန်ဆက်လိုက်မယ်အဲကိုကသူဘုန်းကြီးဝတ်ထားမှလည်းမသိဘူးလေအဲ့လိုပဲပေါ့ငါပြန်ဆက်လိုက်မယ်အဲ့တော့နှစ်ခါသုံးခါခေါ်တယ်။အဲ့ဒါကျွန်တော်ရေကူးကရောက်တော့မှထူးထူးဆန်းဆန်းဘာလို့ကောက်တက်ခေါ်နေရလဲပေါ့။ပြရမှာဘာလို့ကိစ္စရှိလို့လဲမသိဘူးကျွန်တော်ပြန်ဆက်တဲ့ကောင်ကသူကကိုဟိုသူ့ရဲ့ကုထူတွေညဝေတာတွေတွေ့ရတယ်။အဲ့ဒါကြတော့တကယ်ပေါ့နော်။ဟိုတီတီဖြစ်ရတာပေါ့နော်။ကျွန်တော်ငယ်ငယ်တုန်းကအဲဗီဒီဆရာပြောဘူးလေ။အဲ့လိုပေါ့တော့တပည့်သားသမီးတွေအောင်မြင်လာတဲ့သူရှိတယ်တဲ့။အော်ကြီးလာလို့ရှိရင်လည်းအချွေရံနဲ့ရံပေါပေါနဲ့နေရမယ်ပေါ့နော်။ကိုဗစ်ဖြစ်တာတော့မှလေကိုယ့်ကိုဆေးကုပေးမယ်ကို။NASCA covid ဖြစ်ပြီးတော့ NAS နဲ့ချိတ်ဆက်မိတာလေ။ဒါမှမဟုတ်ကျွန်တော်တကယ်ကို helpless ဖြစ်မှာလေ။ဟို helpless ဆိုတာဘယ်လိုခေါ်လဲဆိုတော့အခုညီမဲ့ပေါ့နော်။ဖြစ်သွားမှာပေါ့။အဲ့လိုမျိုးဖြစ်သွားမဲ့။ဟာမျိုးတော့မှာကိုယ့်အခုညီတဲ့လူတွေရှိတယ်ပေါ့။ကျွန်တော်အခုတရားကိုလေးလာစုံစမ်းနေတာဘူးဘူးစဉ်းစားတော့ကျွန်တော်လည်းမှန်တယ်ပြောရရင်ညပိုင်းတွေမှာဆိုကျွန်တော်တရားနာတယ်။တရားအားထုတ်တယ်။ကိုယ့်ကိုအေးအေးချမ်းလေးနေတယ်။ကျွန်တော်အဆလိုရေးဟာတွေမလုပ်တော့ဘူး။နောက်ကျွန်တော်ည6နာရီလောက်ဆိုဂျင်းပြီးတာလို့ဆိုတော့အိမ်မှာပဲတမင်းပြန်စားတယ်။ပြီးတရားနာထောင်တယ်ကျွန်တော်တရားမှတ်တယ်ဆိုတော့အဲ့လိုလေမှတ်တယ်ဒီဘုန်းကြီးကျောင်းကြီးသွားတယ်ဆိုတော့ဘုန်းကြီးတွေကြီးဆရာဘုန်းကြီးဘုန်းဆရာတော်ကြီးတွေဆရာတွေဟိုကျွန်တော်တမန်တရားစခိုင်းကိုဝင်ဖို့ကျွန်တော်တော့အဆင်မပြေသေးဘူးပေါ့နော်တနေ့တော့ဖြစ်လာမှာပေါ့အဲ့လိုမျိုးနေပဲအချိန်ပါပေါ့ဒီကိုတပည့်ကနေကိုဖုန်းဆက်လာပြီးတော့အဲ့လိုတပည့်ပြခေါ်ပါလေရှင်ထဲမှာလေအဲ့ဒီခံစားရတဲ့အရာသာလေတစ်ခါမှဟိုကျွန်တော်ထင်တယ်ကျွန်တော်အဲ့လိုပတ်စံအများအများတွေလုံးလို့လည်းရဘူးပါလေအဲ့ဒါတချို့ဟာတွေတော့ရပါတော့မတူတာလေးတစ်ခုပေါ့လေအဲ့ဒါပဲသူဟိုရင်ထဲကလည်းရိုးရဲမှလည်းရံပေါက်နေပြီလေပေါက်နေဒီသူ့ရဲ့ဖုန်းကြီးဝတ်ထားတဲ့ပုံနဲ့သူ့ရေထဲမှာရိုက်တဲ့ပုံဟာတစ်ခါကဘာမှတော်တော်ပေါက်သွားတဲ့သဘောပေါ့နော်အဲ့ဒါအခုလည်းအောင်မြင်ပိုးအောင်မြင်သွားတာပေါ့ဟုတ်အဲ့ကြောင့်ဟိုတနေ့ကတော့မှကျွန်တော်တင်သားပြည့်ရေသူအခုဖုန်းကြီးကြောင်ဆောက်တယ်ကျွန်တော်လည်းအလူခံတယ်သူနဲ့ပြည့်တဲ့လူတွေခံတယ်အဲ့ကျွန်တော်ဝေဆယ်ရင်းလူတွေကျွန်တော်တင်သားတာကမှဒီဘရဲ့ခြေစုရဲ့အပြစ်မှာဘာသာရေးကိုကိုင်းဆိုင်တဲ့မင်းတို့ပေါ့နော်အာအများနဲ့ဂုံယူရယ်ဆိုတဲ့သဘောနဲ့ပြင်လာတာသူကအဲ့လိုဟော့ရန်နဲ့မပါဘူးအဲ့လိုကလပ်တွေကတော့မှရက်တွေတောက်ချမ်းဖြစ်ရိုက်နဲ့အဲ့လိုမျိုးတော့မရှိဘူးသူကအခုကဓာတ်ပုံရအောင်မြင်သွားတာပေါ့နော်အဲနောက်ပိုင်းမှာအလုပ်တွေလိုက်လာမယ်လိုက်လာတဲ့ခါမှာတေချာလုပ်ဖို့တော့ဟိုတနေ့ကပဲကျွန်တော်သူ့ကိုတော့အတန်ဖိုင်မဲ့ပို့လိုက်တာပေါ့ပြီးတော့သူပြန်ပြောမင်းသွားတဲ့ခါကျရင်ပြန်မတကယ် professional ဖြစ်တဲ့လူတွေနဲ့တင်းနဲ့မင်းသွားရမယ်နော်အများကြီးဟိုတင်းဖွဲ့နဲ့သွားရမယ် professionally ပေါ့နော်တေချာ manage လုပ်ပြီးတော့တေချာဘယ်လိုသွားမယ်ဘယ်လိုသွားမယ်ဘယ်လိုကိုက်မယ်တေချာစီးစနစ်နဲ့တော့သွားဖို့လို့အောင်မြင်မှုကိုရဖို့ကတော်တော်ခက်ခဲနဲ့ဖြတ်တာကြာရှုံးမှုပါလေနေ့တွင်ချင်းဖြောက်ကနဲ့လည်းပြုတ်ကျသွားတယ်အဲအဲကြောင့်ကိုကျွန်တော်သူ့တို့တော့ဒါတတိပြေစကားလေးပြောလိုက်ဆိုလीအဲ့တော့အာသူကလည်းတေယုတ်ပြည်မှာလည်းရုပ်ရှင်တွေရိုက်ဟိုဟောင်ကောင်မှာရုပ်ရှင်တွေရှိတယ်ဟုတ်ကဲ့ဆိုတော့ break in bar အနေနဲ့ချိတ်ဆက်နေပါတော့ဆက်ရပြီကြာသူ့အောင်မြင်မှုတော့ကျွန်တော်ဘုံယူပါတယ်